Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Magic Zone ကနေပြန်လဲကြိုဆိုပါရစေဒီတစ်ခါကျွန်တော်တို့ Magic Box ထဲမှာပါဝင်တဲ့ပြားခွက်လေးတစ်ခုနဲ့ထပ်မှန်ပြီးတော့မိတ်ဆက်ပေးပါဦးမယ်ဒီပြားခွက်ကုတ်နံပါတ်က C09 ဖြစ်ပါတယ်ခင်ဗျ Okay ကျွန်တော်ဒီပြားခွက်လေးပြဖို့အတွက်ညီလေးတစ်ယောက်နဲ့ပြပါမယ်ညီလေးမင်္ဂလာပါနော်Okay ညီလေးဒီမှာအခုမှလှည့်လို့ရတဲ့ဂျင်လေးတစ်ခုရှိရနော်ဟုတ်နံပါတ်ပြားလေးပါတယ်ဂျင်လေးဒီမှာနောက်တန်အန်ဆာတုံးတစ်တုံးရှိရပါနော်ဟိုဆာမျက်နှာတွေအကုန်လုံးက6ခုတွေပဲနော်တစ်ကနေ6ဒီအန်ဆာတုံးကလည်းတစ်ကနေ6ဒီပါတယ်ဒီမှာဂျင်လေးကလည်းတစ်1 3 4 5 6ပေါ့နော်6ဒီပါဒီမှာကပ်ကလေးကလည်းသဘောလို့6ကပ်ပါနော်အန်ဆာနံပါတ်ပြလေးပေါ့နော်โอเคဒါဆိုရင်အခုပြမှာကွာဒါဟိုကပ်ကလေးတွေကိုရောလိုက်မယ်နော်ကပ်ကလေးရောလိုက်โอเคရောပြီးပြီဆိုတော့ဒါဆိုရင်ညီလေးအန်ဆာတုံးကိုညီလေးခောက်လိုက်ပါလားစိုက်တဲ့နံပါတ်ပေါ့နော်ညီလေးစိုက်နေတဲ့နံပါတ်3ဟုတ်ပြီနော်ဒီမှာ3ညီလေးပြန်ခောက်ချင်သေးလားတော်ပြီနော်ရပြီနော်ဟုတ် so ဒီမှာအခုဗာပြောတာဆိုတော့အခုပေါ့နော်ဒီမှာကပ်ကလေးပေါ့နော်ကပ်ကလေးနိုင်ဒီရက်အခုဗာလုပ်မယ်ဆိုတော့ဒီလိုလေးအခုတင်မယ် 1 နော် so 1 and 2 3ကပ်ကလေးဒါအလံပေါ့နော်ဒါအလံကပ်ကလေးဒါနံပါတ်ပြားလေးပါဒါကြတော့အမောက်ပေါ့နော်ဒါအမောက်အိုက်တန်းလေးပဲဒါညီလေးရှိမှကိုပြန်မောက်ထားလိုက်မယ်နော်အိုက်တန်းလေးဆိုဒီမှာဆိုရင်ဒီ1 2 3 4 5 6အဲ့တော့ညီလေးကခောက်လိုက်တာဘာနံပါတ်ကြာတော့3နံပါတ်ကြာနော်အဲ့တော့ဒီဂျင်လေးကိုလှဲလိုက်မယ်လှဲလိုက်တာ ਨੇ ဒီဘက်ဒီလိုမျိုးကြာနေတာဒီလိုညီလေးရဲ့3ဆိုပြီးတော့ဖြစ်နေရမယ်ဖြစ်နိုင်ပါ့မလားဖြစ်ဗန်းတစ်ခေါက်ခေါက်ခေါက်ကွာညီလေးရဲ့3ဆိုပြီးတော့ဖြစ်နေရအဲ့အောက်ဆုံးကနံပါတ်ကလေးညီလေးရဲ့3ဆိုတာဖြစ်နေတယ်โอเคဒါကိုအခုမျက်လဲဆရာဒါအခုခောက်လို့ဒါအခုခောက်လိုက်လို့ဖြစ်တာဆိုပြီးပြောနိုင်တယ်ကွာအဲ့တော့ညီလေးကယူပြီးတော့ဒီမှာခောက်လိုက်ပါလားညီလေးလက်နဲ့ပေါ့နော်ညီလေးရဲ့လက်နဲ့ဒါညီလေးခောက်လိုက်နော်โอเคဟော3ပဲမှာ3ပဲကြာဟုတ်တယ်နော်ဟုတ်အဲ့တိုင်းပဲထပ်ပြီးတော့ပြန်ခောက်လိုက်ပါဦးနော်နော် 1 2 3 3ပဲကြာနေညီလေးဟုတ်တယ်နော်3လေးပဲကြာဘယ်လိုခေါက်ခေါက်3ပဲကြာနေလဲဆိုတာဒါဖြစ်နိုင်ပါ့မလားမဖြစ်နိုင်တော့ဘူးเนาะโอเคပါဒါညီလေး3ခေါက်လိုက်မယ်ဆိုတာလည်းပေါ့ညီဒီလိုလေးခေါက်လိုက်တာလေဟုတ်တယ်မှာညီလေးဒီ3ကိုဒီလိုမျိုးခေါက်လိုက်မယ်ဆိုတာကိုယ်ကတိနိုင်ပါ့မလားမတိနိုင်ဘူးမတိနိုင်ဘူးเนาะအဲ့တော့အခုဒီမှာဖဲချက်ကလေးဒါပတ်လက်ပေါ့เนาะညီเนาะဒီမှာမောက်ရက်ကလေးမှာအခုနံပါတ်3လေးလန်လာတယ်ဟုတ်โอเคဒါဘလူးရေးပါဒါအရန်ဟိုဒါကျွန်တော်တို့တငယ်ချင်းတွေပေါ်လာပြီးပေါင်းသင်းတွေကြားထဲမှာကျွန်တော်စားလို့ရတဲ့ပြောက်ွက်လေးပေါ့နော်โอเคဒီလိုမျိုးကျွန်တော်ပြောက်ွက်ကြီးပါဝင်တဲ့ Magic Box ကိုလိုချင်နေဆိုရင်တော့ကျွန်တော်တို့ Facebook Page Messenger ဘောက်ကနေဝင်ရောက်ကြည့်ရှုမေးမြန်းပြီးမှာယူလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ပါဝင်တဲ့ accessory ပြောက်ွက်လေးတွေကိုကျွန်တော်ထပ်ပြီးတော့မိတ်ဆက်ပေးပါအောင်မယ် Thank you ပါ